trams. I was obliged to catch a train from, to Richmond Station and change from 3 to 70. Chesapeake, the 70 trams are only operating between Rodover Arena and Porter Park. For any ऑस्ट्रेलिया နိုင်ငံမဲဘုံမြို့လေကောင်မှာကားတစ်စီးကလမ်းဘေးလျှောက်လမ်းတွေပေါ်ကလမ်းတော်လမ်းလာတွေကိုတိုက်မိခဲ့လို့လူ14ဦးဒဏ်ရာရခဲ့တယ်လို့ဒေတာထွန်းမီဒီယာတွေကပြောပါတယ်ကီဘယ်ကားမတိုင်ကိုဝင်တိုက်ခဲ့တဲ့အဖြူရောင်ဆပ်ကားမောင်းနေတဲ့ဒရိုက်ဘာနဲ့သူ့အဖော်ကိုရဲတွေကဖမ်းဆီးမိခဲ့ပေမဲ့ဒီဖြစ်ရပ်ကအကြမ်းဖက်မှုနဲ့ပတ်သက်နေတယ်လားဆိုတာကိုတော့ချက်ချင်းအတည်မပြုနိုင်သေးပါဘူးကျန်တော့ဒီနေ့ကမဲဘုံမြို့လေကောင်ကလမ်းတော်လမ်းလာတွေကိုဝင်တိုက်ခဲ့တဲ့ဒီဆပ်ကမောင်းနေတူနှုတ်ဦးကိုဖမ်းဆီးမိခဲ့ပေမဲ့ရဲတွေကတော့ဒီဖြစ်ရပ်ဟာရည်ရွယ်ချက်ရှိရှိလှုပ်ဆောင်ခဲ့တာလို့ယုံကြည်နေပါတယ်။မီဒီယာတွေရဲ့ဖော်ပြချက်မှာတော့လမ်းတော်လမ်းလာ19ဦးထိခိုက်ဒဏ်ရာရခဲ့ပြီး12ဦးကိုဆေးရုံပို့ထားတယ်လို့ဆိုပါတယ်။ဒီထဲမှာကျောင်းနေအရွယ်ကလေးတူဦးကတော့ဘူကောင်ဒဏ်ရာပြင်းပြင်းထန်ထန်ရခဲ့ပြီးဆိုးရွားတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။ထိခိုက်ဒဏ်ရာရသူတွေကတော့ဆေးကုသမှုခံယူနေပါတယ်။Time ago saying that paramedics have now transported 13 people to down and they saw that all the people were lying on the ground and I can see a white car which went Victoria Pine ရဲတွေကတော့ဒီဖြစ်ရပ်ဟာဂျာရပ်လေးနေဒေတာစံတော်ချင်းညနေ4နာရီခွဲမှာဖြစ်ပွားခဲ့ပြီးပြည်မှုကျူးလွန်တဲ့ရင်မောင်းတဲ့သူ့အဖော်ကိုဒီဖြစ်စဉ်အပြီးဖမ်းဆီးချုပ်နှောင်ခဲ့တယ်လို့ပြည်တွင်းထုတ်ပြန်ထားပါတယ်ဒီဖြစ်ရပ်ဟာခရစ်မတ်ဇေဝယ်တူတွေနဲ့စီကားနေတဲ့မြို့လေကောင်စီးပွားရေးအချက်ချာကျတဲ့နေရာမှာဖြစ်ခဲ့တာပါ